1342ခုနှစ်နယုံလပြည့်ကျော်ရှိရနေညရန်ကုန်မြို့ပဇွန်တောင်ရွှေကျင်ကျောင်းတိုက်အတွင်းတိတဆောက်လုပ်အပ်သောဓမ္မပါဠိဓမ္မယုံတော်၌ဆင်ခြင်ခြင်းပါသည့်ဇာလူရေစစ်ချဓမ္မသဘင်၌ဟောကြားအပ်သောခௌတကနိကေခௌတကပါဌပါဠိတော်သုတ်တနိပပါဠိတော်တို့၌လာသောမင်္ဂလာသုတ်တံတရားတော်ကတိညုတာမင်္ဂလာတရားကတိညုတာမင်္ဂလာတရားမဟောသိမနာသိခင်တရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားအားယုသိစွာလက်အုပ်ချီးမောရှိခိုးကြရအောင်အာလုံသောပရိသတ်များလက်အုပ်ကြီးမြတ်စွာဘုရားရှင်ကိုရောမြတ်ဤကရုဏာပညာနှမျိုးတို့ဖြင့်ချီးကျူးကိုရောပူဇော်အပ်သောနမက္ခာရဘုန်းကြီးရောသောကိုရောပူဇော်ကြတော်သောအခါဘုန်းကြီးတို့ပရိသတ်ပေါင်းသူတော်ကောင်းတို့ကငါတို့လည်းပဲဤကဲ့သို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားကရုဏာပညာနှစ်ပါးတို့ဖြင့်ချီးကျူးကိုရောပူဇော်ရတယ်လို့အာယုံယူ၍ကြည်ညိုသတ္တပွားများကြပါကရုဏာတိတလဟတယံပညာပိသောဒဝိဟတမောဟတမံသာနရမရလောကကရုံဝန္တသူကတံခတိဝိမုတ်တံဧတေနသစ္စာဝေစေနသုခိတာဟွန်တုသာရဝောကရုဏာသီတလဟရယံမဟာကရုဏာတော်မြတ်အတွင်တဖြင့်လတ်လာဖွေလျာအင်းမြာစီပင်ကြည်လင်သောရွှေစိတ်နှလုံးတော်လဲရှိတော်မူပေထသောပညာပိသောတဝိဟတမောဟတမံအရဟတမပညာတိဟုသောစီမီယောင်ဖြင့်အဝိဇ္ဇာတိဟုသောမိုင်မောင်ကိုပဲဖျောက်တော်မူပြီးထသောသာနရမရလောကကရုံလူနတ်တို့နှင့်တကားဖြစ်သောသတ္တလောကအလုံးဤညွေယုံဥခိုင်ရာလေးအမြပြုတိုင်းသောဆရာတစုဖြစ်တော်မူပါပေထသောဂတိဝိမုတ်တံဒေဝမနုဿာနိရယနှင့်မေတ္တာတရိစံလယံအရှိငါတံသောဂတိမှလည်းထူသာကင်လွတ်တော်မူပြီးထသောသုဂတံစကားချောက်ခွန်းလူ၌ထွန်းလဲနှခွန်းကိုသာကျူးရှိရာကိုကောင်းစွာမသွေဆိုတော်မူတတ်ပေထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပြတ်သားထင်ထင်သိမြင်ပေတာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကောင်းသောထာတော်များစွာငါးခန္ဓာကိုသူငါးသမုတ်အကျွန်ုပ်တို့သည်ဝန္တေဝန္ဓမ္မတရားဟောတရားနာပြီးရန်ကြွား၍ချမ်းသာစေကြောင်းစုမွန်တောင်းလျက်အောက်ခေါင်းညိုကြည့်လဲအောင်မိုး၍ရှိခိုးကြပါကုန်၏မြတ်စွာဘုရားဧတေနသစ္စာဝေစေနာဧသူနှုတ်သံဘောထုတ်ပြန်၍ဟောင်းမသူပနမသစ္စာစကားကိုပြောဆိုရလေသောကြောင့်ဗာတဝတရားချစ်ခင်စိတ်ကောင်းဝင်ရကုန်သောသူတော်စင်ပရိသတ်ပေါင်းတို့သည်ဒုက္ခိတာဘိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေဒုက္ခစာဆင်းရဲခတ်သိမ့်မှလည်းကင်းခြင်းကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းနေဗျာစာဘိယံခတ်သိမ့်မှလည်းကင်းခြင်းကြကုန်သည်ဟောတုဖြစ်ကြပါစေကုန်သတည်းအသောကာသမညုမမိန်တကူရှင်၍ဆိုရင်မနောင်ကြောက်ကြဘူးဆွင်းကိုကြွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟွန်းတူဖြစ်ကြပါစေကုန်သတည်း
ပသနာတရားတိုက်တူဖို့သူပြသူရှင်အထူးပင်ကြည်လင်ကြကုန်သည်ဟောတူဖြစ်ကြပါစေကုန်သတည်းဟောတူရခုစွာသောသစ္စာစကားနှင့်ပုလောအပ်မေတ္တာရအရှင်ဝါကြောင့်အရှိမကြာကိုစီကိုငါဖြစ်တော်မူကြပါစေကုန်သတည်း Mengkam Bapam Lunadi Sainda Didi Mengalam Wijo Wazanata Rani Ayak Dilu Biyuta Mengalam Suraha Magangde Sajai Suri Gu Pesya Biyuta Magangde Lutanawa Sajai Suri Gu Pesya Biyuta ကောင်းမြတ်တဲ့လူသဘာဝမျိုးကိုဖော်ထုတ်ခြင်းသည်မင်္ဂလာပဲမင်္ဂလာရဲ့အဓိပ္ပာယ်ကိုဟောဤတော့ပရိသတ်နှုတ်သေးစိတ်သေးအသေးသေးရောက်အောင်ဘုန်းကြီးများမကြမှာကြတင်ပြခဲ့ယခုမင်္ဂလာသံဃာရန်ကုန်မြို့ရေသတ္တဓဗတ်လောက်ပြတ်သွားတော့ရေသတ္တဓဗတ်လောက်ပြတ်သွားနော် ရသွားတော့ဘုန်းကြီးတို့ပရိသတ်အာမင်္ဂလာနဲ့ပြန်ပြီးတော့မင်္ဂလာဆိုတဲ့စကားလုံးနဲ့ပြန်ပြီးတော့နှုတ်ဆော်ရမကောင်းမှုမန္တမြလူသဘာဝဇယိတ်ဆိုးမန္တမြကိုဖယ်ရှားပြစ်ခြင်းသည်မင်္ဂလာကောင်းမြတ်တဲ့လူသဘာဝသူစရိတဓမ္မတွေကိုဖော်ထုတ်ပေးခြင်းသည်မင်္ဂလာမကောင်းခြင်းတွေကိုဖယ်ရှား ကောင်းခြင်းများကိုဖြစ်ပွားစေတယ်ဆိုရင်ကြီးပွားချမ်းသာဖို့ပဲအဲ့ဒါမင်္ဂလာလို့မင်္ဂလာရဲ့အဓိပ္ပာယ်မင်္ဂလာနိဒံမှာဘုရားတို့ပရိသတ်အားတင်ပြခဲ့ပြီဒါကြောင့်မကောင်းမှုများပဲရှောင်ရှားမသာမင်္ဂလာရှင်းတော်ကဒီလိုနှုတ်ထက်ထပ်ပြီးခဲ့ဘူးတဲ့ မကောင်းမှုများပဲရှောင်ရှားမသာမင်္ဂလာမကောင်းခြင်းတွေကိုပယ်ရှားခြင်းသည်မင်္ဂလာမကောင်းခြင်းဖယ်ရှားပလိုက်တယ်ဆိုရင်ကောင်းတဲ့အကျင့်ဟာအလိုလိုဝင်ရောက်လာတယ်မှန်ပါဗျာကောင်းတဲ့လူသဘာဝသူစရိတဓမ္မတွေဝင်ရောက်လာတော့ဒါဟာကြီးပွားဖို့ချမ်းသာဖို့ဖြစ်ပြီတဲ့အဲ့ဒါမျိုးမင်္ဂလာ ဒါကြောင့်ကြီးပွားချမ်းသာကြောင်းများစွာမှတ်ပါမင်္ဂလာလို့ဒီလိုပေးခဲ့တယ်မင်္ဂလာရဲ့အဓိပ္ပာယ်မှတ်မိအောင်ပြန်ပြီးတော့နှုတ်ဆော်ခြင်းဒီတော့ဘုန်းကြီးတို့ပရိသတ်ဘုန်းကြီးတို့အာပူသွေးပူလေးခြင်းကအပြင်တဲ့ဒီနိဒံစကားပြောတာဘုန်းကြီးတို့ပရိသတ်လည်းပဲသွေးပူလေးခြင်းကလေလှုပ်လိုက်ကြအောင်ဆိုစောက် မကောင်းမှုများမကောင်းမှုများပဲရှောင်ရှားပဲရှောင်ရှားမသာမင်္ဂလာမသာမင်္ဂလာမကောင်းမှုများမကောင်းမှုများပဲရှောင်ရှားပဲရှောင်ရှားမသာမင်္ဂလာမသာမင်္ဂလာဆိုမကောင်းမှုများပဲရှောင်ရှား မကောင်းတဲ့ဇယိုက်တွေကိုရှောင်းတာပါပါလိမ့်မှန်ပါပါဗျာရှောင်းယုံရှောင်းတယ်ဆိုရင်သီလပိုင်းကိုညွှန်းတယ်မှန်ပါပါဗျာမကောင်းမှုတွေကိုဖယ်ပစ်လိုက်ပြီးပယ်ပစ်လိုက်ပြီးဆိုရင်တမာတိပညာပိုင်းကိုရည်ညွှန်းသွားတယ်မှန်ပါပါဗျာဟောဤတော့ပရိသတ်များရှောင်းနေဆိုတာကတော့သီလပြည့်စုံရင်လည်းပဲမကောင်းခြင်းတွေတော့ရှောင်းနိုင်ကြ သောသောအကျွမ်းမဲ့တော့သူကမပယ်နိုင်ဘူးเนาะမပယ်ပါဘူးဗျာမကောင်းမှုတွေကိုကျင့်မဲ့ပယ်လိုက်တယ်ဆိုတာကတော့သမာဓိပညာကိုရောက်မှပယ်နိုင်တယ်မှန်ပါဗျာသမာဓိရောက်ရုံနဲ့လည်းပဲမကောင်းမှုအကျွမ်းမဲ့တော့မပယ်နိုင်သေးဘူးမကောင်းမှုကိုခဏငုံယုံပဲတတ်နိုင်တယ်ပြုတ်အောင်မလုပ်နိုင်မှန်ပါဗျာပညာစခန်းနဲ့ရောက်ပြီဆိုတော့မကောင်းမှုကိုအပြုတ်သတ်လိုက်ပြီ
ဒါကြောင့်မကောင်းမှုများပယ်ရှောင်ရှားဆိုတဲ့နေရာမှာပယ်ဆိုသောဇာကားရဖြင့်ဗမာရိပညာကိုရည်ညွှန်းတဲ့ဇာကားရှောင်ရှားဆိုသောဇာကားရဖြင့်သီလကိုရည်ညွှန်းသောဇာကားသရိတဝရိတသီလနှစ်ပါးစလုံးကိုတကယ်လိုချင်ွားကျင့်သုံးသူဟာမကောင်းမှုတွေကိုရှောင်ပြီးသားဖြစ်ပြီ။ဗမာရီအလုံးနဲ့ဝိပဿနာလုံးကိုအားထုတ်တဲ့ပုဂ္ဂိုလ်ဟာမကောင်းမှုကိုပယ်ပြီးသားဖြစ်ပြီတဲ့။ဒီတော့ဒီစကားရအရာမကောင်းမှုကိုရှောင်နေပယ်တယ်ဆိုတာမှာတရားကိုဓာတ်သန်းထုတ်လိုက်ရင်သီလသမာဓိပညာဆိုတာကိုပြန်ရတယ်။မှန်ပါဗျာ။မင်္ဂလာရဲ့အနှစ်ဟာဒီမှာလို့နားလည်လိုက်ကြပါတော့မှန်ပါဗျာမကောင်းမှုများပဲရှောင်ရှားပဲသမာဓိပညာရှောင်ရှားတယ်သီလဒီတော့မင်္ဂလာတရားဆိုတာဘာလဲဟိအစီထုတ်ပြဆန်းဆိုရင်သိခါ၃ပါးကိုထုတ်ရလေလိမ့်မယ်မှန်ပါဗျာမင်္ဂလာတရားစီထုတ်ဆိုရင်ဘာကိုထုတ်ကြသိခါ၃ပါးကိုစီထုတ်မကောင်းမှုများပဲရှောင်ရှားမှတ်သားမင်္ဂလာဒီတစ်ပိုက်ထဲမှာအကုန်လုံးလောက်တယ်နော်မှန်ပါဗျာမကောင်းမှုတွေကိုဖယ်ခဲ့ပြီဆိုရင်ကောင်းတဲ့အကျင့်တွေကအလိုလိုပေါ်ထွက်လာတယ်ကောင်းတဲ့ဇယက်တွေပေါ်ထွက်လာရင်ဒီပုဂ္ဂိုလ်ကြီးပွားဖို့ဖြစ်ပြီဒါကြောင့်ကြီးပွားချမ်းသာကြောင်းများစွာမှတ်ပါမင်္ဂလာဆိုရမယ်ကြီးပွားချမ်းသာကြီးပွားချမ်းသာကြောင်းများစွာကြောင်းများစွာမှတ်ပါမင်္ဂလာမှတ်ပါမင်္ဂလာစောကြီးပွားချမ်းသာကြောင်းများစွာမှတ်ပါမင်္ဂလာကြီးပွားချမ်းသာကြောင်းများစွာမှတ်ပါမင်္ဂလာကြီးပွားချမ်းသာကြောင်းများစွာမှတ်ပါမင်္ဂလာကြီးပွားချမ်းသာရင်းရဲ့အကြောင်းဟာလည်းပဲအစီထုတ်တော်သီလသမားရိပညာပဲရမှန်ပါဗျာ။သီလကျင့်ရင်တကယ်ကြီးပွားတယ်။သမာဓိကျင့်ပညာကျင့်ကြီးပွားတာပဲ။မှန်ပါဗျာ။သီလပိုင်းခွဲရင်ဇာရိတနဲ့ဝါရိတလို့သီလနှစ်ပါး။မှန်ပါဗျာ။ကျင့်ယူရမယ့်သီလနဲ့ရှောင်ယူရမယ့်သီလလို့သီလကနှစ်မျိုး။မှန်ပါဗျာ။မိဘကိုလှုပ်ကြွေးပါဆိုတာဟာကျင့်သုံးရမယ့်သီလမျိုး။မှန်ပါဗျာ။မိစ္ဆပါဏသံယမောအရတိပါပါဝိရတိပါပါအဲ့ဓာတွေကရှောင်ရမယ်မင်္ဂလာတွေမို့လားမှန်ပါတယ်ဗျာမင်္ဂလာသုတ်တံဆုံးတဲ့အခါကျတော့ပြန်သတ္ထုချကြည့်ကြရမယ်နော်မှန်ပါဗျာယခုအမြင့်မြစဉ်းစားဖို့ဘုန်းကြီးတို့တင်ပြခဲ့တယ်သီလပိုင်းမှာကျင့်သုံးရမယ်သီလရှောင်ကျင်ရမယ်သီလဘယ်နှမျိုးပါလဲနှစ်မျိုးပါဗျာမာတပိတုဥပဒါနာမိဘလှုပ်ကျွေးဆိုတာဘာသီလကျင့်သုံးရမယ်သီလပါဗျာစာရိတ္တသီလမှန်ပါနေနေခန့်ညားတဲ့ဇကလုံပြောရရင်လူဝိနီလို့ခေါ်တယ်မှန်ပါဗျာသုတ်တန်ဇကန်းနဲ့ပြောရင်ဂိဟိဝိနယသုတ်တန်မှလာသောလူကျင့်ဝတ်များမှန်ပါဗျာစာရိတ္တသီလတဲ့ပါနော်မှန်ပါဗျာအရတိပါပါဝိရတိပါပါမိစ္ဆပါဏသံယမောအဲ့ဒီပိုင်းနေလျှောက်ကြည့်တော့သူကရှောင်မှုတွေကိုတိုက်တွန်းထားတာမဟုတ်လားမှန်ပါဗျာအရတိပါပါမကောင်းမှုများပယ်ရမယ်ဝိရတိပါပါမကောင်းမှုကိုဝေးကရှောင်ရမယ်အရတိပါပါမကောင်းမှုကိုဝေးကရှောင်ရမယ်ဝိရတိပါပါထုသဖြင့်ရှောင်ရမယ်မိစ္ဆပါဏသံယမောမူဇရာကိစ္စမန္တမြမမူအောင်ရှောင်ရမယ်ဓာရီကြီးဟောပြီတာမှန်ပါဗျာဓာဝရိတသီလတွေမဟုတ်လားမှန်ပါဗျာဒါကြောင့်မင်္ဂလာသုတ်တံကိုတရားကိုအစီထုတ်ကြစို့ဟိဆိုလို့ရှိရင်သီလသမารိပညာကိုပြန်ရလိမ့်မယ်မှန်ပါဗျာအဲ့ဒီသီလသမารိပညာကိုလူလောကတဲကိုရောက်အောင်များစွာဘုရားကထည့်ပေးထားတာမှန်ပါဗျာဘုန်းကြီးကျောင်းကရွှေစလုံးနဲ့သရေဘုံတွေထဲမှာတန်လဲအိပ်ပြီးတော့မနေစေမှု၍ဒကာတော်မတို့ရဲ့အရက်ထဲအိုးတဲ့အိမ်ထဲကိုရောက်အောင်များစွာဘုရားကသိခါသုံးပါးကိုမင်္ဂလာဆိုပြီးတော့ထည့်ပေးလိုက်တာနော်မှန်ပါဗျာအဲ့ဒါမင်္ဂလာဆိုတော့ဘုန်းကြီးတို့ပရိသတ်ကအမျိုးသမီးနဲ့အမျိုးသားပေါင်းသင်ကြတာမင်္ဂလာလို့ထင်တယ်နေတယ်ဘယ်ဟုတ်လိမ့်မလဲအမျိုးသမီးနဲ့အမျိုးသားပေါင်းသင်တာမင်္ဂလာမဟုတ်ကြောင်းဘုန်းကြီးတို့တရားတပွဲပြောခဲ့တာမင်္ဂလာနိဒမ်းပါလေအမျိုးသမီးနဲ့အမျိုးသားတို့ပေါင်းသင်ထိန်းမြန်းတဲ့နေ့ကိုအရက်ကခဲနဲ့ဝိုင်းမပေါက်ဘူးလားခဲနဲ့ပေါက်ပါဗျာမင်္ဂလာအလုတ်ဆိုဘသူခဲနဲ့ပြစ်မှာပြစ်ပါဗျာအေး
မင်္ဂလာမဟုတ်ဘူးတဲ့အမျိုးသမီးနဲ့အမျိုးသားတို့ပေါင်းသင်ဆက်ဆံကြတာဟာမင်္ဂလာမဟုတ်ဘူးကိလေသာတရားတို့ရဲ့လုပ်ငန်းဖြစ်ခြင်းညာအဲ့ဒီဥစ္စာမကောင်းမှုယုံညံ့တယ်ဆိုပြီးတော့ဝိုင်းခင်းနဲ့ပြစ်ကြတာမှန်ပါဗျာဒီကနေ့ခေတ်ကြတော့ခင်းနဲ့ပြစ်မှဆိုလို့အဲ့ဒါမင်္ဂလာဒီကူဆောင်းယူလာတယ်ဆိုပြီးတော့ပြောနေကြမှန်ပါဗျာဟုတ်လားမှန်ပါဗျာ gain ဘုရားရှင်ကိုယ်တော်မြတ်ပေးတော်မူခဲ့တဲ့မင်္ဂလာကတော့တမဟုတ်ဘူးချင်းသားချင်းသမီးတို့ကျင့်ရမယ့်သီလနဲ့ရှောင်ရမယ့်သီလဤနှစ်ခုဟာမင်္ဂလာပဲကိုယ့်ကြီးပွားဖို့ချမ်းသာဖို့ဖြစ်တယ်မိမိရဲ့စိတ်ထဲနိဝရဏလို့ခေါ်တဲ့ကိလေသာအညစ်အကြေးတွေကင်းဝေးအောင်ဆေးကြောတဲ့သမာဓိဟာလည်းပဲကြီးပွားချမ်းသာစိတ်ချမ်းသာဖို့ဖြစ်ခြင်းကြောင့်မင်္ဂလာဖြစ်တယ်ကိလေသာဇယိုက်တွေကိုကျင့်မဲ့ပယ်တယ်ဒုစရိုက်တရားတွေကိုကျင့်မဲ့ပယ်တယ်ဆိုတဲ့ပညာဟာလည်းပဲပြေစုံဗံရောသန္တရာပါနှစ်ဖြာနိဗ္ဗာန်တိုင်ရောက်ကြီးပွားခြင်းဖြစ်မြောက်နိုင်တဲ့အတွေ့အကြုံသူလည်းပဲမင်္ဂလာလို့မှန်ပါပါဗုဒ္ဓပေးတော်မူတဲ့ဗုဒ္ဓပေးတော်မူခဲ့တဲ့မင်္ဂလာကသိခါ3ရက်လို့အတွေ့ချုပ်မှတ်လိုက်ပြီတော့မှန်ပါဗျာဒီလိုအဲဒါကြောင့်မလို့ကြီးပွားချမ်းသာကြောင်းများစွာမဘာမင်္ဂလာမကောင်းမှုများပယ်ရှောင်ရှမ်းမှသာမင်္ဂလာမင်္ဂလာဆိုတာမကောင်းတဲ့ဇယိုက်တွေကိုဖယ်ပစ်ထားရဲ့မကောင်းတဲ့ဇယိုက်တွေကိုရှောင်ရှားနေတာရဲ့ကောင်းတဲ့ဇယိုက်တွေကိုကျင့်သုံးနေတာရဲ့တဲ့အဲ့ဒါမင်္ဂလာပါဒီလိုမကောင်းတဲ့ဇယိုက်တွေကိုရှောင်ရှားနေကြမယ်ကောင်းတဲ့ဇယိုက်တွေကိုဖော်ထုတ်ပြီးတော့ကျင့်သုံးနေကြမယ်ဆိုရင်ဒီလောကနေ့စဉ်နေ့စဉ်မင်္ဂလာရှိနေတဲ့လောကမုန်းလင်းလာတဲ့နေ့တစ်ပြိုင်နက်တည်းမင်္ဂလာပါခမဆိုရင်ဩမကောင်းမှုတွေတော့ဒီလူရှောင်ထားပြီကောင်းမှုတွေကိုကျင့်သုံးတာပြီဆိုတဲ့ဇာကန်းကိုကျူးရင်ချင်းပဲလို့နားလည်ရမှန်ပါဗျာဟောယခုဆက်ရောက်လာတဲ့မင်္ဂလာကိုကြည့်လိုက်ကြစမ်းပါကတိညုတာဆိုတဲ့မင်္ဂလာရောက်လာမှန်ပါဗျာကာရဝောစနိဝါဒောစသံတုဒ္ဓိစကတိညုတာကာလိနဓမ္မသဝနံဧတံမင်္ဂလာမௌဓမ္မံကာရဝဇယုသိနေသူကိုယုသိရခြင်းဒီလည်းကောင်းနိဝါတောဇမိမိရဲ့မာမနာကိုနှိမ်ချရခြင်းဒီလည်းကောင်းတန်တုတိဇရောင်ရဲတင်းတိန်ရှိတသမျှနဲ့မြင်မြင်ကြီးစည်းစိမ်ခံရခြင်းဒီလည်းကောင်းကာတညုတသူပြုတဲ့ယေရှုကိုသိတဲ့ပုဂ္ဂိုလ်ရဖြစ်ဒီလည်းကောင်းပါကတညုတသူရဘကိုအပေါ်ပြုတတ်တဲ့ယေရှုကိုသိတတ်တဲ့ပုဂ္ဂိုလ်ရဲ့ဂုံအထုသည်၎င်းကာလိနာဓမ္မသဝနာသင်လျော်သောအခါမှာတရားကိုကြိုးစား၍နာရခြင်းသည်၎င်းအတ္တိရှိပါပဲဤဒီပါဠိတော်မှာမင်္ဂလာဘယ်နှပါမှန်ပါပါဗျာကာရဝနိဝါဒတန်တုတ်တိကတိညုတာဓမ္မသဝနာဧတံဤငါးမျိုးသောတရားသည်အတ္တိဧတံဤငါးမျိုးသောတရားကိုဩတ္တမံကောင်းမြတ်သောမင်္ဂလံကြီးပွားကြောင်းချမ်းသာကြောင်းမင်္ဂလာတရားဟု၍တောသေနသတိဝါဒုံမေသင်္ဒဂရမပေါင်းသူတော်ကောင်းတို့သည်ကနထကောင်းစွာမသွေးမှတ်သားကြပြီကုန်ရသတည်းကာရဝမင်္ဂလာပြီပြီနိဝတ္တမင်္ဂလာပြီပြီသံတုဋ္ဌိမင်္ဂလာကျွန်းတော်ကပြီးခဲ့တယ်ဒီကနေ့ဓမ္မပါဠိမှာကတိညုတာမင်္ဂလာကတိညုတဲ့ကတံသနာတိတိကတိညုကတံသူရဘပြုတတ်တဲ့ဂုံကျေးဇူးကိုသာနာတိသိလိရှိဣဒ္ဓသမတို့ကြောင့်ကတိညုကတိညုနောပါဝကတိညုတာသူရဘပြုတတ်တဲ့ကျေးဇူးကိုသိသူသည်ကတိညုသောတာပန်ပြုတဲ့ယေရှုကိုသိတဲ့ဂုံအထူးသည်ကတိညုတာသောတာပန်ကကိုယ့်ဘောပြုတတ်တဲ့ဂုံအထူးယေရှုအထူးကိုသိတတ်တဲ့ပုဂ္ဂိုလ်ရဲ့သဘောကလေးဟာကတိညုတာတဲ့နော်မှန်ပါဗျာအဲ့ဒါမင်္ဂလာပဲမှန်ပါဗျာသောတာပန်ပြုတတ်တဲ့ယေရှုကိုမသိဘူးဆိုလို့ရှိချင်းဒီပုဂ္ဂိုလ်မကောင်းတဲ့အကျင့်ကိုကျင့်သုံးနေတာမို့လို့မင်္ဂလာမဖြစ်ဘူးမှန်ပါဗျာဘုန်းကတည်ခဲ့တဲ့ဇာကမမိတ်လိုက်နဲ့မှန်ပါဗျာမကောင်းခြင်းတွေကိုဖယ်ရှားကောင်းခြင်းတွေကိုဖြစ်ပွားစေတယ်မင်္ဂလာမှန်ပါဗျာဂ
ယေရှုသိတယ်ဆိုတာဟာကောင်းတဲ့အကျင့်တစ်မျိုးပဲ။မှန်ပါဗျာ။အဲ့ဒါဆန့်ကျင်ဘက်ပြုလိုက်တော့ယေရှုမသိဘူးဆိုတာဟာမကောင်းတဲ့အကျင့်တစ်မျိုး။မှန်ပါဗျာ။ယေရှုသိဆိုတဲ့ကောင်းခြင်းကိုကျင့်သုံးနေရင်ဒီပုဂ္ဂိုလ်ဒီဘဝနောက်ဘဝကြီးဘဝဖို့ဖြစ်ပြီဒါမင်္ဂလာ။မှန်ပါဗျာ။ယေရှုတခုခုကိုမှမသိတတ်ဘူးဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ကြီးပွားစရာမရှိဘူးတဲ့ကြီးပွားတောင်းမှအဲ့ဒီကြီးပွားမှုတွေဟာယေရှုမသိသူတို့ရဲ့ကြီးပွားမှုတွေဟာမကြခင်ပျက်စီးမှုနဲ့ရင်ဆိုင်ရတတ်တယ်မှန်ပါဗျာယေရှုမသိဘူးဆိုတဲ့အဲ့ဒီမသိမှုလေးဟာသူ့ကြီးပွားရေးကိုသူ့ဟာသူ့ပျက်စီးပြစ်တာမှန်ပါဗျာသူတို့ဘာကလာဖြစ်တာမဟုတ်ဘူးမိမိရဲ့ယေရှုမသိမှုဆိုတာကမိမိကြီးပွားတုတ်တဲ့မှုကိုဖြစ်စည်းလေရှိပါတယ်မကောင်းခြင်းဘက်ကကောင်းခြင်းဘက်ကယေရှုအထုသိတတ်တယ်ဆိုတဲ့အဲ့ဒီသိမှုလေးဟာကိုယ်ကြီးပွားရေးကိုကိုယ့်ဟာကိုယ်မြေတောင်မြောက်တယ်လို့ဖြစ်ပါတယ်မှန်ပါယေရှုသိတယ်ဆိုကြတဲ့ကိုကဟိုကလာပြီယေရှုသိပြီဆိုကြတဲ့ကိုကထိုယေရှုသိတတ်သူရဲ့အပေါ်မှာယေရှုရှင်တို့ရဲ့မေတ္တာဟာအစဉ်တစ်ပြည့်ရောက်နေလေရှိယေရှုသိရင်ယေရှုသိတတ်သူတို့အပေါ်မှာယေရှုရှင်များရဲ့မေတ္တာသည်အစဉ်ရောက်လေရှိပါမှန်ပါဗျာယေရှုရှင်တို့ရဲ့မေတ္တာကိုခံယူရတဲ့ပုဂ္ဂိုလ်သည်ဘယ်နည်းနဲ့မှအောက်ကျနောက်ကျမဖြစ်နိုင်ဘူးမှန်ပါဗျာတကယ်ကမ္မကောင်းအကြောင်းမလားလို့အောက်ကျနောက်ကျဖြစ်တယ်ထားစုံစုံနှုတ်နှုတ်တော့မဖြစ်ဘူးပြောင်းပြောင်းရောင်ရောင်အဲ့ဒါဆင်းရဲနေမှန်ပါဗျာဆင်းရဲပေမဲ့စုံစုံနှုတ်နှုတ်ဆင်းရဲတာပြောင်းပြောင်းရောင်ရောင်ဆင်းရဲတာလို့ဒီလိုကြွားသိတာမှန်ပါဗျာဒါကြို့ဆင်းရဲပေမဲ့တတ်တတ်ရက်ရက်ကလေးမှန်ပါဒါကြို့ဆင်းဆင်းရဲရဲကပြိခညင်အမလေးဒီလိုမှန်ပါเนาะမှန်ပါဗျာဒါကြောင့်ဂျေဇူးသိသူတွေကံမလိုက်လို့ဆင်းရဲသည်ထားစုံစုံနှုတ်နှုတ်တော့မဆင်းရဲတော့ဘူးတဲ့တတ်တတ်ရက်ရက်ကလေးဆင်းရဲနေလိမ့်မယ်မှန်ပါဗျာဂျေဇူးမသိသူတွေဆင်းရဲပြီဆိုတဲ့အခါကျတော့အဲ့ဒါစုံစုံနှုတ်နှုတ်တတ်တတ်ရက်ရက်မဖြစ်ဘူးမှန်ပါဂျေဇူးသိတတ်သူများကတော့ယေရှုရှင်တို့ရဲ့မေတ္တာကိုအစင်ရနေလေရှိတဲ့အတွက်ကြောင့်ထိုယေရှုရှင်တို့ရဲ့မေတ္တာရိတ်အောင်မှာခိုးလုံနေရသဖြင့်ထိုသူများအစင်ချမ်းသာတယ်။ဒါကြောင့်ယေရှုသိခြင်းသည်လောကမှာအလွန်လိုအပ်တဲ့ကျင့်ဝတ်ကြီးတစ်ခုလို့ဗုဒ္ဓကထုတ်ပြီးတော့ပေးထားခဲ့။ဟုတ်ပါဘူး။ဒါကဗုဒ္ဓဘာသာမှဟောနေတာမဟုတ်ဘူးဘယ်ဘာသာပဲမဆိုအာသာမရှိဘူးဆိုတဲ့ပုံကူတွေလည်းပဲယေရှုသည်ဆိုတာလေးတော့ရှိမှာကောင်းပါဗျာ။အာသာတရားတိုင်းဘာသာတရားတိုင်းမှာသူယေရှုခံယေရှုသည်မှုဆိုတာဟာသူနည်းနဲ့သူအကုန်လုံးအဆုံးအမတွေရှိတယ်။ပါဗျာ။ဘယ်ဘာသာကမှမကိုးကွယ်ဘူးဆိုတဲ့ဘာသာမဲ့ပုံကူတွေလည်းပဲယေရှုသည်တယ်ဆိုတဲ့သဘောကလေးဟာအချို့အချို့ရှိကြ။ပါဗျာ။ရှိလေရှိအပ်တယ်နော်။ပါဗျာ။လူမျိုးတိုင်းဘာသာတိုင်းဘာသာမရှိသူများမှာတောင်းမှရှိအပ်တဲ့တရားပါလို့ဒီလိုမှတ်ပါ။ဟုတ်ပါဗျာ။အားရောရှိအပ်သည်ရှိအပ်သလဲဆိုရင်တေကူမှတ်မိပါစေ။ယေရှုသိရင်ယေရှုသိသူတို့အပေါ်၌ယေရှုရှင်တို့ရဲ့မေတ္တာအစဉ်ရောက်နေလေရှိသောကြောင့်ဒီဘုကိုမဆင်းရဲဘူး။ဟုတ်ပါဗျာ။ဒါကြောင့်လူမျိုးဘာသာမရွေးယေရှုတရားသိမှုဆိုတဲ့မင်္ဂလာကိုကျင့်သုံးတိုက်တယ်ဟုတ်လားမှန်ပါဗျာအဲ့ဒါလောကကျင့်ဝတ်ကြီးတစ်ခုပဲဒါကိုဘယ်ထည့်ထည့်ရမလဲဆိုရင်စာရိတ္တသီလတဲ့ကိုထည့်လိုက်မှန်ပါဗျာဒုဗိဒဘယ်သီလတဲ့ထည့်စာရိတ္တသီလတဲ့ထည့်ရပါဗျာယေရှုသိမှုဆိုတာကိုစာရိတ္တသီလတဲ့ကိုထည့်လိုက်တဲ့နော်မှန်ပါဗျာသူတော်ဘာကမိမိအပေါ်မှာစာရည်နေရည်ဝရည်နဲ့ထောက်ပံ့ထားတဲ့ဉာဏ်ရည်နဲ့ကူညီစောင့်ရှောက်ထားတဲ့ဘေးဒုက္ခကြုံတဲ့အခါမှာကာကွယ်ပေးပြီးတော့ကူညီစောင့်ရှောက်ထားတဲ့သူတော်ကောင်းတရားနဲ့ဆုဆုံးမှပြီးတော့ကူညီစောင့်ရှောက်ထားတဲ့ဒုစရိုက်တရားတွေကိုတမ်းမြစ်ပြီးတော့မကောင်းမြစ်တမ်းကောင်းရညွှန်ကြားဆိုတဲ့ဝတ္တရားအနေနဲ့စောင့်ရှောက်ထားတဲ့ကျေးဇူးတွေရှာဖို့မှန်ပါဗျာကျေးဇူးတရားတွေရှာဖို့ဟာနည်းမျိုးစုံရှိတယ်เนาะရှိပါဗျာပညာရေးနဲ့ကုညီတဲ့စီးပွားရေးနဲ့ကုညီတဲ့ကျမ်းမာရေးကြီးစုပြီးတော့ကုညီတဲ့အစုံမဩဝါဒပေးပြီးတော့နှုတ်နဲ့ကုညီတဲ့အကြံဉာဏ်ပေး၍ကုညီတဲ့မ
ဒီဒုက္ခကြုံတဲ့အခါမှာရှေရန်ကမမမမရက်ပြီးတော့ကုညီစောင့်ရှောက်တယ်အဲ့ဒီကုညီမှုစောင့်ရှောက်မှုမှန်သမျှကုညီမှုစောင့်ရှောက်မှုမှန်သမျှကိုအကုန်လုံးကတ္တလို့ဆိုရတယ်ဘာလို့ဆိုရကတ္တလို့ဆိုပါဗျာသူတော်ဘာကကိုယ့်အပေါ်ပြုတ်ထားတဲ့ဂုံကျေးဇူးတွေတဲ့ကတ္တကတံကတ္တဂုဏံသူတော်ဘာပြုတ်ထားတဲ့ဂုံကျေးဇူးတွေကိုဇာနာတိအပြုခံရတဲ့လူကသိတတ်ရမယ်ကတံကတ္တဂုဏံသူတော်ဘာကကိုယ့်အပေါ်ပြုတ်ထားသမျှကျေးဇူးတရားတွေရနောက်ကညူဆိုတဲ့ပုံမှာဇာနာတိအပြုခံရတဲ့လူကသိတတ်ရမယ်မှန်ပါပါဗျာအဲ့ဒီနှစ်ပုတ်ဆက်တော့ဂတိညူလို့ဖြစ်လာတယ်မှန်ပါဗျာအရိဗေကျေးဇူးသိသူပါရကျေးဇူးသိသူပါသိသူနော်အဲ့ဒီကျေးဇူးသိတဲ့ပုဂ္ဂိုလ်ရဲ့ဂုံကလေးကိုတော့ဂတိညူတာလို့ဆိုတယ်ကတိညူဆိုရင်ကျေးဇူးသိတတ်သူဆိုပြီးတော့ပုဂ္ဂိုလ်ကိုတိုက်ရဲ့ကောက်မှန်ပါဗျာကတိညူတန်လို့ဆိုရောဆိုလိုက်တဲ့အခါကျတော့ကျေးဇူးသိတတ်တဲ့ဂုံအထူးကိုရမှန်ပါဗျာဂုံကိုယူတော့မယ်ဆိုရင်ကတိညူတာကတိညူဆိုတာကကျေးဇူးကိုသိတဲ့ပုဂ္ဂိုလ်ကိုတိုက်ရဲ့ကောက်မှန်ပါဗျာကတိညူတာသူတော်ဘာကျေးဇူးကိုသိတတ်တဲ့ပုဂ္ဂိုလ်ရဲ့ဂုံဟာဖြစ်ရင်ကြီးပွားဖို့ချမ်းသာဖို့အဲ့ဒါမင်္ဂလာဒီလိုပြောတယ်နော်မှန်ပါဗျာအေးမြတ်စွာဘုရားရှင်ကိုတော်မြတ်အင်္ဂုတ္တရနိကေဒုက္ခနိပတ်ပါဠိတော်မှာဘုရားတို့ပရိသတ်များဒုံလဘတရားနှစ်ပါးဟောပါမှန်ပါဗျာဒုံလဘနှစ်ပါးဗါတဲ့ဒုံလဘတရားနှစ်ပါးပါဗျာဒုံလဘဆိုတာရခဲတာမှန်ပါဗျာဒီနေရာမှာပုဂ္ဂိုလ်ကိုတည့်ရဲ့ဆိုကြဆိုဒုံလဘရခဲ့တဲ့ပုဂ္ဂိုလ်နှမျိုးတွင်မေဘိကဝေပုဂ္ဂလာဒုံလဘလောကသမိန်ဘိကဝေယဟန်တော်မြတ်ဦးจิตသာတော်လောကသမိန်လူပိဏ္ဏယလောကဓာတ်၌ဤမေတွေပုဂ္ဂလာဤပုဂ္ဂိုလ်နှစ်ယောက်တို့သည်ဒုံလဘရခဲ့လှလေကုန်ဤလောကမှာပုဂ္ဂိုလ်နှစ်ယောက်ကိုရခဲ့တယ်ဒုံလဘပုဂ္ဂိုလ်နှမျိုးရှိတယ်ဟုတ်လားမှန်ပါဗျာယောဇာပုပ္ပကာရီယောဇာကတိညုကတဝေဒီပုဂ္ဂလောဣမေတွေပုဂ္ဂလာဒုံလဘလောကသမိန်ဘေကဝေယံတော်မြတ်ဥစ္စေသာတောလောကသမိန်လောက၌ဣမေတွေပုဂ္ဂလာဤပုဂ္ဂိုလ်နှစ်ယောက်တို့သည်ဒုံလဘရာခဲ့ကြလေကောဤပုဂ္ဂိုလ်နှစ်ယောက်ဆိုတာရာခဲ့တယ်ဟောဒုံလဘပုဂ္ဂိုလ်ဆိုတာနှစ်ယောက်ရှိတယ်ကတမေတွေအဲ့ဒီနှစ်ယောက်ကဘယ်သူတွေတဲ့တုံးဆိုရင်ယောဇာပုပ္ပကာရီရှေးဥစွာကျေးဇူးပြုလေရှိတဲ့ပုဂ္ဂိုလ်၎င်းယောဇာပုပ္ပကာရီအချင်းရှေးဥစွာကျေးဇူးပြုလေရှိတဲ့ပုဂ္ဂိုလ်၎င်းတိကရှေးဥစွာကိုကသူတော်ဘာအပေါ်မှာကျေးဇူးပြုလေရှိတယ်ဘာလို့တော့ပရိသတ်များဒီမှာပုဂ္ဂိုလ်ကွဲလာပြီနော်ခန္ဓာကမင်္ဂလာသုတ်တာပါဠိတော်တေဟောတာကဂျေဇုသိသူဒီလိုမလာဘူးလားမှန်ပါဗျာသူတော်ဘာဂျေဇုကိုသိခြင်းသည်မင်္ဂလာဆိုတော့ဂျေဇုသိသူကိုတိုက်ရိုက်ဆိုလိုက်တော့ဂျေဇုသိတယ်ဆိုတာဟာဘယ်လိုလူလဲဂျေဇုအပြုခံရတဲ့လူကိုပြောနေတာမှန်ပါဗျာဂျေဇုပြုတတ်တဲ့လူကဒီမှာတစ်ဖက်မှန်ပါဗျာဘောကိုနှစ်ဖက်မနေလားနှစ်ဖက်ပါဗျာဂျေဇုအပြုခံရသူရဲ့ကျေးဇူးပြုတတ်သူရဲ့နှစ်ဖက်ရှိတယ်မှန်ပါဗျာဟာဣဂုတ္တရနိကေမှာဒုံလဘပုဂ္ဂိုလ်နှစ်ယောက်ယောဇာပုပ္ပကာရီအချင်းရှိဦးစွာသူရဘအပေါ်မှာကျေးဇူးပြုလေရှိတဲ့ပုဂ္ဂိုလ်သည်လျာတည်းရှိပါပဲဤတိယောဇာကတိညုကတဝေရီယောအချင်းသူသည်ကကတိညုသူရဘပြုတဲ့ကျေးဇူးကိုသိသည်လီဟောတည်ဖြစ်၏ယောဇအကျဉ်သူသည်လီကတဝေရေသောရဘပြုတဲ့ကျေးဇူးကိုသိသည်အားလျော်စွာကျေးဇူးတုံ့ပြန်လေရှိသည်လီဟောတိဖြစ်၏ပါဠိတော်ကနှစ်ယောက်သာဆိုတာအသေးချာကြည့်လိုက်တော့ဒီမှာသုံးယောက်တောင်ဖြစ်သွားမှန်ပါ
ဒေါလဘပုဂ္ဂိုလ်ပါဠိတော်ကမြတ်စွာဘုရားဟောတာက2ယောက်ပဲအဲ့ဒီ2ယောက်ကို3ယောက်ဖြစ်အောင်ခွဲတော်ဒီမှာရနေတယ်မှန်ပါဗျာတိပုပ္ပကာရီနှိကတင်ညူသောကတဝေဒီဘယ်နှယောက်3ယောက်ပါဗျာပုပ္ပကာရီဆိုတာသူတစ်ပါးအပေါ်မှာယေရှုပြုလေရှိတဲ့ပုဂ္ဂိုလ်မှန်ပါဗျာယေရှုပြုဆိုတာသူတစ်ပါးအကျိုးကိုဆောင်ရွက်လေရှိတဲ့ပုဂ္ဂိုလ်ပေါ့ဗျာမှန်ပါဗျာဘာတရား4ပါးပြန်စစ်စာမှန်ပါဗျာဒါနေသာပိယဝေစေသာအတ္တစီယသာယဣဒသမနတ္တတ္တသာဓမေသူတ္တတ္တယတ္တရဟံသင်္ဃဟတရား၄ပါးနဲ့သူတစ်ပါးကိုချီးမြှောက်ပြီးတော့ဆင်သဖြင့်သူတစ်ပါးအကျိုးကိုဆောင်ရွက်လေရှိသူသည်သူတို့ရဲ့အပေါ်မှာကျေးဇူးပြုနေသူပါမှန်ပါဗျာအဲ့ဒီလိုသုဗ္ဗကာရီတဲ့ကိုကသူတစ်ပါးကိုကျေးဇူးရှိဦးစွာပြုလိုက်မယ်ဆိုတဲ့ပုဂ္ဂိုလ်တစ်မျိုးကိုယ်ကသူ့အပေါ်မှာယေရှုပြုပေးလိုက်မယ်ဆိုတဲ့ပုဂ္ဂိုလ်တမျိုးเนาะမှန်ပါဗျာကိုယ်ကသူ့ဘာယေရှုပြုလိုက်တော့ဟိုယေရှုပြုခံရတဲ့လူကဩဒီသူကအပေါ်ယေရှုပြုတယ်ဟဲ့လို့သိတတ်တဲ့ပုဂ္ဂိုလ်တမျိုးမှန်ပါဗျာဩဒီမှာဘယ်နှယောက်ရ2ယောက်ရပါဗျာသူတစ်ပါးအပေါ်မှာယေရှုပြုသူကပုဗ္ဗကာရီယေရှုပြုမှန်သိလိုက်တဲ့ပုဂ္ဂိုလ်ကကတင်ညူနှစ်ယောက်မို့လားနှစ်ယောက်ပါဗျာသိယုံနဲ့မပြီးဘူးတော့မှန်ပါသူကအပေါ်ယေရှုတလောက်များတယ်ဟဲ့လို့သိနေယုံကလေးနဲ့ဒါဂတိညုတာမင်္ဂလာမလုံလောက်ဘူးမှန်ပါသိနေယုံနဲ့မပြီးဘူးသိတဲ့ပုဂ္ဂိုလ်ဟာယေရှုတို့ဆက်တက်ရမှန်ပါယေရှုတို့ပြန်လီဆက်တဲ့ပုဂ္ဂိုလ်ကြတော့ကတဝေဒီပုဂ္ဂိုလ်တဲ့မှန်ပါဒါကြောင့်ပြောနေတာပုဂ္ဂိုလ်နှစ်ယောက်ဒုလဘဆိုပေမဲ့အသေးချာကြည့်ရင်ဒီညာ3ယောက်ဖြစ်တယ်မှန်ပါဗျာသိယုံကလေးသိနေယုံနဲ့ဂတိညုတမင်္ဂလာကမလုံလောက်ဘူးမလုံလောက်ပါဗျာသိတဲ့ပုဂ္ဂိုလ်ဒီယေရှုတို့ဆက်ကိုဆက်ရမယ်ဓမ္မကရဝေဒီတိရောက်တယ်မှန်ပါဗျာဒါကဘုန်းကြီးတို့တဘာဝဖြစ်နေတဲ့ကိုခွဲပြီးတော့ကြည်တာမှန်ပါဗျာပါဠိတော်ရှိတိုင်းဆိုရင်တော့2ယောက်ပဲเยซูသိရင်เยซูပြုတ်ပြီလို့ပေါင်းလိုက်ရင်တော့ပါဠိတော်အတိတ်တာ2ယောက်ပဲပေါ့เนาะမှန်ပါခင်ဗျာဒေကွေရန်တော်မြတ်ဦးကျင်းသားတို့လောကသမိန်လောက၌ဤမိတွေ့ပုဂ္ဂလဤ2ယောက်သောပုဂ္ဂိုလ်တို့သည်ဒုလဘရာခဲလှလေကောင်ဤကတမိတွေ့အပေ2ယောက်တို့ဤဟူမူကယောဇပုဗ္ဗကာရေခြင်းရှိဥစွာသူတစ်ပါးအပေါ်မှာเยซูပြုတ်လေသူတစ်ပါးရဲ့အကျိုးစီးပွားကိုဆောင်ရွက်လေရှိတဲ့ပုဂ္ဂိုလ်သည်၎င်းရှင်ဥစွာကိုကသူ့ကိုယေရှုပြုတ်ပေးမယ်ဆိုတဲ့ပုဂ္ဂိုလ်တစ်မျိုးယောဇကတိညူကတဝေဒီအရှင်သူတော်ဘာရဲ့ယေရှုကိုသိသည်ဖြစ်၍သိသည်အားလျော်စွာယေရှုတို့ပြန်ပြီးတော့ဆက်လေရှိတဲ့ပုဂ္ဂိုလ်သည်၎င်းအတ္တိရှိ၏ဤမေတွေ့ပုဂ္ဂလ၏နှစ်ယောက်သောပုဂ္ဂိုလ်တို့သည်လောကသမိလောက၌ဒုံလဘရခဲ့လှလေကိုဝါဒုံလဘပုဂ္ဂလဒုံလဘပုဂ္ဂိုလ်တို့မြည်ကြပါ၏ကုန်တယ်လို့ဘဂဝါဘုရားရှင်သည်အဝါစာကောင်းစွာမသွေဟောကြားတော်မူခဲ့ပါပြီတည်းအာမေနကတိညုတာမင်္ဂလာဟာလွယ်ပါမလားမလွယ်ပါဘူးခင်ဗျာဒုံလဘတွေထိထားတယ်မှန်ပါဗျာလောကကြီးမှာဘုန်းကြီးတို့ပရိသတ်များစဉ်းစားကြစမ်းပါဒီလောကဘာကြောင့်တလောက်တော့တယောက်ပေါ်တယောက်မေတ္တာတွေခံနေကြတော့ဆိုရင်အဲ့ဒီကတိညုတာမင်္ဂလာပြည့်စည်မှုဟာဖြစ်ရင်တော်တော်အရေးပါတဲ့အကြောင်းရင်းတရဖြစ်လိမ့်မယ်မှန်ပါဗျာအခြားအခြားအကြောင်းတွေလည်းများစွာရှိသဘောနော်မှန်ပါဗျာဒီလောကကြီးမေတ္တာစည်းတွေခံပြီးတော့တယောက်နဲ့တယောက်ချစ်ခင်သောမျက်လုံးအစုံတို့ဖြင့်မကြည့်နိုင်ကြဘူးဆိုတာဟာဒီကတိညုတာမင်္ဂလာပြည့်စည်မှုသဘောပဲမှန်ပါဗျာကတိညုတာမင်္ဂလာရခဲ့ချောင်းကိုဘုရားရှင်ကဒုံလဘရေထဟောမှန်ပါဗျာဒွေမေပုဂ္ဂလဒုံလဘလောကသမိန်ကတမိတွေယောဇာပုပ္ပကာရီယောကသကတိညုကတဝေဒီပုဂ္ဂလဣမေတွေပုဂ္ဂလဒုံလဘလောကသမိန်ဘေကွေယံတော်မြတ်ဥစ္စေသတော်လောကသမိန်ဟောဒီလောကကြီးမှာဣမေတွေပုဂ္ဂလဤနှစ်ယောက်သောပုဂ္ဂိုလ်တို့သည်ဒုံလဘရခဲ့လှလေကောင်ဤကတမိတွေရခဲ့တဲ့ပုဂ္ဂိုလ်နှမျိုးတို့ဆိုတာကတမိတွင်အဘယ်နှစ်ယောက်တို့နေဟူမူကာ
ရခဲ့တယ်လို့ပြောနေတယ်နော်မှန်ပါဗျာရခဲ့တယ်ရခဲ့တဲ့ဥစ္စာကိုရလာရင်တော့လက်ခမောင်းတာခတ်ပြီတော့မှန်ပါဗျာလောကကြီးကျေးဇူးများပြီဂတိညုတ္တမင်္ဂလာရဲ့ကျေးဇူးဂတိညုတ္တမင်္ဂလာရဲ့နောက်ပိုင်းလိုက်လာတဲ့တရေကိုဟာမေတ္တာလို့မှတ်ရမှန်ပါဗျာဂတိညုတ္တမင်္ဂလာရဲ့နောက်ကလိုက်လာတဲ့တရေကိုကမေတ္တာဗျာမေတ္တာဆိုတာကျေးဇူးကိုရှာပြီးတော့ပွားရတာမှန်ပါဗျာကျေးဇူးကိုမရှာဘူးဆိုရင်မေတ္တာရောက်ဖို့မလွယ်မှန်ပါဗျာဘုန်းကြီးတို့ဟောထားတဲ့မေတ္တာသုတ်တွေမှာဒီအချက်ကိုအလေးအနက်ပြောခဲ့မှန်ပါဗျာမေတ္တာများပွားကြမယ်ကြံ့ရင်အပြစ်တွေကိုအကုန်လုံးမျက်နှာလွှဲလိုက်ကြကျေးဇူးကုံကိုရွေးရှာပြီးတော့မေတ္တာပွားလို့ပြောခဲ့မှန်ပါဟောထားပါဗျာဓဏိယသုတ်တော်တွေမှာဘုန်းကြီးတို့အာဃာတပတိဝိနည်းသုတ်တံကိုထည့်ပြီးတော့ဟောခဲ့တယ်မှန်ပါဗျာအာဃာတပတိဝိနည်းသုတ်တံအဓိပ္ပာယ်ထည့်ပြီးတော့ပြောခဲ့တယ်ဥပမာဘုန်းကြီးတို့ဒကာကြီးတို့ဒကာမကြီးတို့ကဆုံညွန်ဆွေစွေကိုပူလိုက်တဲ့ရာသီကိုယ်ပေါ်မှာခေါင်းပေါ်မှာပခုံးပေါ်မှာလေးလံလှစွာသောဝန်ထုပ်ကြီးကိုထမ်းပြီးတော့ခရီးရန်သွားကြတယ်အထက်ကပူပြင်းတဲ့နေအောက်ကပူပြင်းတဲ့မြေသွားရင်သွားရင်နဲ့ထိုခရီးတွေဟာရေဆာလာတယ်တဲ့เนาะမှန်ပါဗျာဘာဖြစ်လို့တော့အထက်နဲ့အောက်ကပူလုံးလို့ရေငတ်လာတယ်အေးချမ်းနဲ့ရေကြီးရေချမ်းလေးတောက်ချင်လိုက်တာအရလေးမျက်နှာအရှိကြည့်လဲရေမတွေ့အနောက်ကြည့်လဲရေမတွေ့တောင်ဘက်ကြည့်လဲရေမတွေ့မြောက်ကြည့်လဲရေမတွေ့အထုပ်ကြီးကလည်းထမ်းပြီးတော့သွားရတာခရီးပန်းနိုင်အဆုံးလည်းမရောက်သေးဘူးခရီးဆုံးအောင်သွားခြင်းတယ်ဒီပုဂ္ဂိုလ်ရေသာမသောရရင်လမ်းကူးလမ်းမှာလဲသွားဖို့အကြောင်းရှိမှန်ပါဗျာအဲ့ဒါနဲ့ဒီထုပ်ကြီးလည်းချပြစ်ထားခဲ့လို့မတော်ဘူးတဲ့ရေလိုက်ပြီးတော့ရှာလိုက်တာဘာသာတွေ့ကြလဲရေအိုင်ကလေးတစ်ခုခရီးတော်တော်လမ်းမီတော့တွေ့ပြီမှန်ပါရေအိုင်ကလေးတစ်ခုတွေ့လိုက်တော့ဒိုးရေအိုင်ရေသောမလို့ဆိုကမ်းပါးမှာရပ်လိုက်တယ်ဆိုရင်ပဲလမ်းကြည့်လိုက်တော့ရေပြင်တစ်ခုလုံးဟာရေမော်တွေဖုံးနေတယ်ရေပြင်တစ်ခုလုံးရေမော်တွေဖုံးနေပါဗျာညာရှိတဲ့ဒိုခရီးတွေဟာရေမော်ရဲ့အောက်မှာကြည်လင်အေးချမ်းသောရေရှိတယ်ဆိုတာသူသိမှန်ပါဗျာဒိုရေမော်တွေရဲ့အောက်မှာကြည်လင်အေးချမ်းလှစွာသောရေကြီးရေချမ်းရှိတယ်ဆိုတာကိုသိတဲ့အတွက်ကြောင့်ဟောဒီရေအိမ်ကိုငါရှောင်လွှဲသွားရင်တော့ငါရေငတ်လိမ့်မယ်ခရီးပန်းတိုင်းဆုံးအောင်ငါသွားနိုင်မှာမဟုတ်ဘူးရည်မော်တွေကိုဖယ်ပြီးတော့ရည်ကြီးကိုအသာလေးခတ်တော့မှာဉာဏ်ရှိသူစဉ်းစားမိတယ်ဉာဏ်နေတဲ့ပုဂ္ဂိုလ်ကတော့ဟိုအောက်ကရည်ကြီးကိုမကြည့်တော့ဘူးဟာဒီရည်အရည်မော်ဘုန်းနဲ့ဟဲ့ဆိုပြီးတော့တကယ်တည်းကိုယ်ရှောင်သွားတော့ဒီလူပဲနဲ့တော့ရည်သောအောင်မရည်မသောတော့ပါဗျာခရီးမဆုံးခင်လမ်းမှာဘုံဘုံလဲလိုက်မယ်မှန်ပါပါဗျာအဲ့ဒါကြောင့်ဉာဏ်ရှိယောက်ျားကတို့ရည်ကန်းရဲ့ကမ်းပါမှာရက်လျက်မိမိနဲ့ပါလာတဲ့ဝန်တုတ်ကြီးကိုခိတ္တကဏ္ဍများဘိနာမှာကြရေကံရဲ့အစနာရေဇာနာဆင်းပြီးတော့ရေကံပြင်းရေမျက်နှာပြင်ထဲမှာတက်ပြီးတော့ရေမော်တွေကိုလက်နဲ့အသာလေးရက်လိုက်တယ်ရေမျက်နှာပြင်ထဲတက်နေတဲ့ရေမော်တွေကိုလက်ကလေးနဲ့အသာလေးရက်ပြီးတော့ဖယ်လိုက်တယ်ဆိုရင်ကြည်လင်အေးချမ်းတဲ့ရေသီတာမီအောက်ကတကားတဲ့မှန်အပြင်ကဲ့သို့ကြီးပြီးတော့ပေါ်ထွက်လာမှန်ပါဗျာညာရှိတဲ့လူကရေမော်ကိုဖယ်လိုက်တယ်မှန်ပါနော်မှန်ပါဗျာညာမရှိတဲ့လူကဒိုရေမော်လောက်တင်ကြည့်ပြီးတော့အောက်ကရေကြီးကိုရှောင်ခွေ့သွားမှန်ပါဗျာအဲ့ဒီအချိန်ရေမော်ဖယ်လိုက်ပြီလဲဆိုတော့ရေကြီးဒီအောက်ကထွက်လာတော့အာရပါရတောက်မဲမျက်နာသိမဲကိုကိုအေးအောင်ပြုတ်မဲလက်ဆေးမဲခြေဆေးမဲဒီကိုယ်လုံးအေးချမ်းအောင်ပြုတ်ပြီးတော့ထိုသူခရီးဆက်သွားရင်ဂတ္တနိသီတိကရွန်တိဟုတ်လားမမဗျာဂတာနိခန္ဓာကိုတို့ကိုလည်းပဲသီတိကရုန်ဒီအေးချမ်းအောင်ပြုလုပ်ကြလေကောင်းဤတကောလုံးအေးသွားအောင်ရေကြီးလေးနဲ့စိမ့်အာဂရင်းကိုစီကြုံမျက်နာကိုသုတ်သင်ကြည်လင်နဲ့ရေကိုသောက်ပြီးတော့နှလုံးအိမ်ကိုရေနဲ့စိမ့်လိုက်မယ်ဆိုရင်ဝန်တုတ်ကြီးထမ်းလာတဲ့ထိုခရီးပဲခရီးဆုံးအောင်မသွားနိုင်ပေဘူးလားသွားနိုင်ပါဗျာရေမော်လောက်ကြည့်ပြီးတော့ရေကြီးကိုရှောင်ထွက်သွားတဲ့ပုံကိုကြတော့
လမ်းခုလမှာနှလုံးသားဟာပူလောင်ချောက်တွေ့ပြီးတော့အဲ့ဒီပုဂ္ဂိုလ်ပုံပုံလဲရှာတယ်မှန်ပါဗျာအကြီးဆုံးမရောက်တော့ဘူးဟုတ်လားမှန်ပါဗျာဒီဥပမာသည်အာဂါတပတိဝိနယသုတ်တံမှာလာတဲ့ဥပမာစကားရပ်မှန်ပါဗျာဒါကြောင့်မို့လို့သောတာအာဂါတကိုဖြည့်ဖြောက်တော့မယ်လို့ကြံ့ရင်နဲ့ရေမောနဲ့တူသောအပြစ်တွေကိုအကုန်လုံးဖယ်ပစ်လိုက်ပြီးတော့ရေမောဖုံးနေတဲ့ရေကြီးကိုငုံပြီးတော့တောက်သလိုဂုံကြီးစုအထုကိုတမင်ရှာပြီးတော့မှမေတ္တာပွားတဲ့အာဂါတဟာငြိမ်းချမ်းလိမ့်မယ်တဲ့မှန်ပါဗျာအာဂါတပฏิဝိနယသုတ်တော်မှာဟုတ်လားမှန်ပါဗျာဣတိဘေဒီကိုဘုန်းကြီးတို့ဒဏိယသုတ်တံမှာဟောတာမေတ္တာသုတ်တံတည်းလည်းအပြည့်ဆုံးဟောတာခဲ့တယ်။ဒါကြောင့်ကတိညုတာမင်္ဂလာဟာဘလောက်များကျေစုများကြည့်လိုက်ပါ။မေတ္တာပွားမယ်ကြံရင်ရှိဥစွာဘာလို့ကြမလဲ။မေတ္တာပွားမယ်ကြံရင်အပြည့်ကိုရှာရမှာလားကျေစုကိုရှာရမှာလား။ကျေစုရှာမှာပါဗျာ။အပြည့်ကိုရှာနေမယ်ဆိုရင်မေတ္တာရောက်မလားဒေါသပေါက်လားမလားဒေါသပေါက်မှာပါဗျာလောကငြိမ်းချမ်းခြင်းချင်းအပြည့်ကိုရှာမနေနဲ့မေတ္တာရောက်အောင်ကျေးဇူးကိုရှာရတယ်မှန်ပါဗျာကတိညုတမင်္ဂလာလောကမှာတည်ပြီးတော့ခရီးရောက်တယ်တဲ့နော်မှန်ပါဗျာဒေါသအာဃာတငြိမ်းချောင်းမေတ္တာတရားကျေပြန့်ချောင်းကောင်းမြတ်တဲ့တရားဒီဟောဒီကတိညုတမင်္ဂလာပါမှန်ပါကိုယ်ပေါ်ကျေးဇူးလေးအနှဲငယ်မြပြုထားတာကိုအလေးအနက်စဉ်းစားပြီးတော့ကြီးမားတဲ့မေတ္တာထားလိုက်ရင်ဒေါသမိရိအကုန်ငြိမ့်ပြီးတော့နှလုံးစိတ်ဝမ်းအေးချမ်းလို့အလွန်ချမ်းသာတဲ့မင်္ဂလာတစ်မျိုးမြတ်မှန်ပါပါဘုရားသို့တော့ဒီလိုပုဂ္ဂိုလ်မျိုးဟာရတော့ရခဲတယ်တဲ့ဒုံလဘတဲ့ထက်ဟောပါတယ်မှန်ပါပါဘုရားပုဗ္ဗကာရီရှိဥစွာကျေးဇူးပြုသူကိုလည်းရခဲတယ်ကျေးဇူးပြုတယ်ဆိုတဲ့ပုဂ္ဂိုလ်အကျိုးဆောင်တယ်ဆိုတဲ့ပုဂ္ဂိုလ်ဟာလည်းရှားတယ်ဗျမှန်ပါဗျာအကျိုးဆောင်လို့ကျေးဇူးများတယ်ဟေးလို့ကျေးဇူးသိသူဟာလည်းရှားတယ်ရှားပါပါဗျာကျေးဇူးကိုသိပြီးပြီဆိုရင်လည်းပဲကျေးဇူးကိုတုံ့ပြန်နိုင်သူဟာရှားရှားပါပါဗျာဒုံလဘမှန်ပါဒီကျေးဇူးပြု၍အကျိုးဆောင်သူဒုံလဘမှန်ပါကျေးဇူးပြုတယ်အကျိုးဆောင်တယ်ဆိုတဲ့ဒီပုဂ္ဂိုလ်ရဲ့အပေါ်မှာကျေးဇူးသိတယ်ဆိုတဲ့ပုဂ္ဂိုလ်သည်ဒုံလဘမှန်ပါကျေးဇူးသိလို့သူတို့ကိုကျေးဇူးတုံ့ဆက်မယ်လို့ကျေးဇူးတုံ့ပြန်တဲ့ကတဝေဒီပုဂ္ဂိုလ်လည်းပဲဒုံလဘ။မှန်ပါပါဗျာ။အဲ့ဒီရခဲ့တဲ့ဒုံလဘကိုရပြီဆိုရင်တော့အလွန်ချမ်းသာပြီလောကကြီးဟာအေးချမ်းပြီပဲ။မှန်ပါဗျာ။ဒါကြောင့်လဲအာဂါတတွေငြိမ့်ပြီးတော့မေတ္တာတွေလွှမ်းသွားတဲ့အတွက်ကြောင့်ချမ်းသာရရ။မှန်ပါဗျာ။ဒါကြောင့်ကတိညုတာကိုမြတ်စွာဘုရားကမင်္ဂလာအနေနဲ့ဒါကြောင့်ဟောတာ။အကျိုးဟာနှမျိုးရတယ်နော်မှန်ပါဗျာဒီကအာဂါတပฏิဝိနယအကျိုးမှန်ပါဘာပါလိုက်အာဂါတဝိနယဒေါသအာဂါတငြိမ်သွားတယ်ဆိုတဲ့အကျိုးမှန်ပါဗျာနေ့ကမေတ္တာဖရဏဘာပါလိုက်မေတ္တာဖရဏပါဗျာမေတ္တာဓာတ်တွေပြန့်နှံ့သွားတယ်ဒုတိယအကျိုးကမေတ္တာဓာတ်တွေပြန့်နှံ့နေဟုတ်လားမှန်ပါဗျာပထမအကျိုးကဒေါသအာဃာတတိငိမ့်ညာနဲ့ကျေးဇူးသိလို့ဖြစ်တာသို့တော်လည်းပဲဒုံလဘဖြစ်နေတဲ့ကြောင့်ဒီလိုမင်္ဂလာမျိုးကိုလောကမှာကျင့်သုံးနိုင်ဖို့ခက်တယ်ဒါကြောင့်ဘုရားရှင်ကိုရောမြတ်ကယောသာပုဗ္ဗကာရီရှိဦးသောကျေးဇူးဆောင်တဲ့ပုဂ္ဂိုလ်ကိုလည်းဒုံလဘရခဲ့တဲ့ယောသာကတိညူအရှင်ကျေးဇူးသိတဲ့ဆိုတဲ့ပုဂ္ဂိုလ်လည်းပဲအတ္တိကြီးသောသာတို့ပုဂ္ဂိုလ်လည်းပဲဒုံလဘရခဲ့တဲ့ယောဂတဝီရိအရှင်သူတော်ပြုတဲ့ကျေးဇူးကိုသိပြီးတော့ကျေးဇူးတုံ့ပြန်ဇာလိရှိသီလီဟောတိဖြစ်သောပုဂ္ဂလောသတို့ပုဂ္ဂိုလ်မျိုးဟာလည်းပဲဒုံလဘရခဲ့တဲ့ဘိကွေရတော်များအိုရှင်သားတို့ဤမေတွေပုဂ္ဂလဤနှစ်ယောက်သောကျေးဇူးပြုတဲ့ကျေးဇူးသိတဲ့ဆိုတဲ့ပုဂ္ဂိုလ်နှစ်ယောက်တို့သည်ဒုံလဘရခဲ့လှလေကောဤတေဤသောဘဂဝါဘုရားရှင်ကကရေသီကရုဏာရှိတာမေတ္တာအပြင်ဟောကြတော့မူခဲ့ပါပေသတည်ဆိုကြရမယ်နှုတ်ထက်ထက်မယ်ဆိုပါရှေးဥပြုတာရှေးဥပြုတာသ
ထောသူမြတ်ထောသူမြတ်ရအတုံလပါရအတုံလပါရှေးဦးပြုတာရှေးဦးပြုတာထောသူမြတ်ထောသူမြတ်ရအတုံလပါရအတုံလပါရှေးဦးပြုတာရှေးဦးပြုတာထောသူမြတ်ထောသူမြတ်ရအတုံလပါရအတုံလပါစောကြည့်ရှေးဦးပြုတာထောသူမြတ်အတုံးလပပုဂ္ဂိုလ်တယောက်မှန်ပါရှင်းဥစွာသူတစ်ပါးအပေါ်မှာအကျိုးဆောင်ပြီးတော့ကျေးဇူးပြုပေးတဲ့ပုဂ္ဂိုလ်မျိုးသည်ရအပ်တဲ့ဒုံလပမှန်ပါဗျာဒုံလပအနေနဲ့ရနိုင်တယ်ပေါ့သူ့လပလွယ်လွယ်ကူကူတော့မရနိုင်ဘူးဆိုတာမှန်ပါနော်မှန်ပါဗျာဒီတော့အပြောင်းအဓိပ္ပာယ်မှတ်လိုက်ပါသူတစ်ပါးရဲ့အကျိုးကိုဆောင်ပြီးတော့ကျေးဇူးပြုပေးတယ်ဆိုတဲ့ပုဂ္ဂိုလ်မျိုးသည်ရခဲ့တဲ့ဒုံလပတစ်မျိုးနောက်ဒုတိယကဆိုရမယ်ကျေးဇူးသီတာကျေးဇူးသီတာထောသူမြတ်ထောသူမြတ်ရအပ်ဒုံလပါရအပ်ဒုံလပါကျေးဇူးသီတာကျေးဇူးသီတာထောသူမြတ်ထောသူမြတ်ရအပ်ဒုံလပါရအပ်ဒုံလပါကျေးဇူးသီတာကျေးဇူးသီတာထောသူမြတ်ထောသူမြတ်ရအပ်ဒုံလပါရအပ်ဒုံလပါဆိုကျေးဇူးသီတာထောသူမြတ်ရအတုံးလပါကျေးဇူးသီတာထောသူမြတ်ရအတုံးလပါကျေးဇူးသီတာထောသူမြတ်ရအတုံးလပါကျေးဇူးပြုသူလည်းရခဲ့လို့ဒုံလပါမှန်ပါဗျာကျေးဇူးသိသူကိုလည်းပဲရခဲ့လို့ဒုံလပါမှန်ပါဗျာဒါကဂတိညူပြောနောက်တတိယပုဂ္ဂိုလ်ကဆိုရမယ်ကျေတုံပြန်ပြုတာတုံပြန်ပြုတာထောသူမြတ်ထောသူမြတ်ရအတုံးလပါရအတုံးလပါတုံပြန်ပြုတာတုံပြန်ပြုတာထောသူမြတ်ထောသူမြတ်ရအတုံးလပါရအတုံးလပါတုံပြန်ပြုတာတုံပြန်ပြုတာထောသူမြတ်ထောသူမြတ်ရအတုံးလပါရအတုံးလပါဆိုတုံပြန်ပြုတာထောသူမြတ်ရအတုံးလပါတုံပြန်ပြုတာထောသူမြတ်ရအတုံးလပါတုံပြန်ပြုတာထောသူမြတ်ရအတုံးလပါယေຊုတုံပြန်ပြုတတ်တဲ့သူပုဂ္ဂိုလ်သူမြတ်မျိုးကိုလည်းပဲရခဲ့သောကြောင့်သူကတုံလပါတမျိုးလို့မှတ်ရမယ်သစ်ပင်တစ်ခုရဲ့အရေးကိုတစ်ကြိမ်ခုံမိရင်ထိုသစ်ကိုင်းကိုမချိုးပါနဲ့ဇာတကမတိဒေသနာမျိုးမြတ်စွာဘုရားတော်တော်များများဟောမှန်ပါဗျာသစ်တစ်ပင်ရင်းကိုအဲသစ်ပင်အရေးကိုတစ်ကြိမ်ခုံမိရင်ထိုသစ်ကိုင်းမချိုးပါနဲ့မှန်ပါဗျာဒါကျေးဇူးသိတတ်သူကမှန်ပါဒီသစ်ပင်ရိပ်မိကိုရလို့ငါအေးချမ်းတယ်ဟဲ့ယေຊုသီးပြီးတော့သေကိုင်းမချိုးဘူးမှန်ပါဗျာသီးတဲ့လူကတော့မချိုးဘူးမသီးတဲ့လူကတော့အမြင့်ကတူးပြစ်တာမှန်ပါဗျာအဲ့ဒါတွန်းကျော်ကြီးတို့တူးမပြစ်နဲ့တော့မှန်ပါတူးပါဗျာမတူးဘူးသာဆိုတဲ့လမ်းဘေးတပင်မှရှိတော့ဆိုင်ရမယ်ဘုရားရှင်ခေါ်တော်မြတ်ကသစ်ပင်အသက်မဲ့ဖြစ်တဲ့သစ်ပင်တောင်မှအရေးခုမိရင်မချိုးပါနဲ့တဲ့သူ့ယေຊုမမေ့သောအပြင်သူ့ကိုစောင့်ရှောက်တာမှန်ပါဗျာသို့တော်လည်းပဲသူဟာဆိုလိုရင်းတော့မဟုတ်ဘူးနော်ဆိုလိုရင်းကအသက်မဲ့ဖြစ်တဲ့သစ်ရိတ်ကံခုပြီးရင်ဒီသစ်ကိန်းမချိုးရဘူးဆိုရင်အသက်ရှိပုဂ္ဂိုလ်တို့ရဲ့ယေຊုအရေးတစ်ခုခုကိုခုမိရင်သူ့ယေຊုရှင်တို့ကိုပြန်လည်ပြီးတော့မစော်ကားနဲ့မပြစ်မှန်းနဲ့မှန်ပါဗျာဒါကိုဆိုလိုတာမှန်ပါဗျာယေຊုရှင်တို့ရဲ့အရေးအဝါဒတခုကိုမိခုမိရင်တို့ယေຊုရှင်တို့ကိုပြစ်မှားမယ်စော်ကားမယ်ဆိုရင်တို့ယေຊုရှင်တို့ရဲ့မေတ္တာဓာတ်ကိုမရဘူးဆိုတဲ့တည်းဒီပုဂ္ဂိုလ်ဆင်းရဲပြီပဲမှန်ပါဗျာဒါတော့ဒါကြောင့်မို့လို့သိရိတ်နေနေသစ်ခက်ချိုးချိုးမလုကြနဲ့ဒီလိုလဲပြောတာမှန်ပါဗျာနောက်ဗမာစကားတခုရှိသေးတယ်သေဘောအိတ်ပြီးတော့သေနာမစားတယ်ဆိုတဲ့စကားလည်းရှိသေးတယ်မှန်ပါဗျာအဲ့စကားကတော့ရင့်သီးတယ်ဟုတ်လားမှန်ပါဗျာ
ါဗျာသရေဗျာပေါ့အိပ်ပြီးတော့သရေနာစားတာကတော့ဘယ်ကောက်မလဲမှန်ပါနော်မှန်ပါအဲ့လိုဆိုလိုက်တော့လည်းပဲဆိုခံရတဲ့ပုဂ္ဂိုလ်တွေထိကြိုက်တယ်မှန်ပါဗျာနော်ဒါပေမဲ့တက္ကတက္ကကြတော့ဒီလိုဆိုမှနှိပ်ပြီးတော့ဆိုမှစိတ်ထဲထိကြိုက်ပြီးတော့ယဉ်ကျင်းမဲ့ပုဂ္ဂိုလ်တချို့တလီကလည်းရှိသေးတယ်မှန်ပါရှိတယ်ပါအရေးနေနေခဲ့ချိုးချိုးမလုံနဲ့ဆိုတဲ့စကားဟာလည်းပဲကျေစုသိတတ်ဖို့ပြောတာမှန်ပါဗျာ။ဒီဘောဤသေနာမစမ်းနဲ့ဆိုတာကတည်းကပို့ပြီးတော့တကားတည်းနှိပ်ပြီးတော့ဆိုတဲ့စကားမှန်ပါဗျာ။ဒါကြောင့်ဩဝါဒပေးတဲ့နေရာမှာနေဂဟပက္ခဟနှစ်မျိုးရှိတယ်မှန်ပါ။နေဂဟနှိပ်၍ဩဝါဒပေးတာမှန်ပါဗျာ။ပက္ခဟချီးမြောက်ပြီးတော့ဩဝါဒပေးတာနေကပဲကဟလွတ်ပြီးတော့ဓမ္မဒိဋ္ဌံကြကြဩဝါဒပေးတာလို့ဒီလိုဆိုရင်သုံးမျိုးမဖြစ်လားသုံးမျိုးပါဗျာအေးနေကဟနဲ့ပြောခြင်းရင်တော့ခုနကဝဟာရထီသုံးညောပဲဓမ္မဒိဋ္ဌံနဲ့ပြောရင်တော့ဩရိဒေသနာတော်တွေကိုမှတ်သားနှလုံးသားနဲ့ရောက်အောင်တည့်ပြီးတော့ပြောကြဖို့ပဲနော်မှန်ပါပါဗျာအဲဒါကြောင့်မလို့အရေးနေနေခဲ့ချူချူဒါလောကအများသောနစ်နစ်နာနာနှိပ်ပြောလိုက်တော့ခုနအတိုင်းနော်မှန်ပါဗျာဒါယေຊုသီးဖို့ကိုကြည်ညွန်ကြတဲ့ရှင်သူဟောင်းတို့ရဲ့စကားမှန်ပါဗျာဒေါလဘတဲ့မှာလဲဘုရားရှင်ကိုရောမြတ်ကထည့်ပြီးတော့ဟောတာတဲ့နောက်ပြီးတော့ဘုန်းကြီးတို့ဟောတာတဲ့သာရန္ဒဒသုတ်တော်မှာအဲ့ဒီမှာဒေါလဘဘယ်နှပါဟောဟမ်ခိုင်အာမေသာရန္ဒဒသုတ်များသူတို့ကမေ့ပြပြန်ပြန်ဟောမလို့ကြအရဏရသုတ်တော်ဟိုးလွန်ခဲ့တဲ့တနေ့ကျော်ကဘုန်းကြီးတို့စံကြောင်းထဲဟောပြခဲ့တာကတိညုကတဝေဒီပုဂ္ဂလောဒုံလဘောလောကသမိန်ဒီပိုက်ပါတယ်အဲ့ဒီသုံးမှန်ပါဒုံလဘတရား၅ပါးအဲ့ဒီသုံးမှာဟောတာမှန်ပါဒုံလဘတရား၅ပါးတဲ့မှာကတိညုကတဝေဒီပုဂ္ဂလောဒုံလဘောလောကသမိန်ဒါပါတယ်မှန်ပါလိစ္ဆဝေယောလိစ္ဆဝေမင်းအပေါင်းတို့ဝေသာလီတီကသာရန္ဒဒနတ်ကွန်ကြီးမှာလိဿဝေမင်းတို့ကိုမြတ်စွာဘုရားဟောမှန်ပါမှန်ပါလိဿဝေယောလိဿဝေမင်းအပေါင်းတို့လောကသမိန်လူပြည်နာယလောကတ၌ကတိညုသူရဘပြုတဲ့ယေຊုကိုသိသည်ဖြစ်၍ကတဝေရီယေຊုကိုသိသည်အလောစွာယေຊုတုံဆက်လေရှိတဲ့ပုဂ္ဂိုလ်သည်လောကသမိန်လောကနဲ့ဒုံလဘောရခဲ့၏ပါရဏရသုတ်တော်ဟောတဲ့ဒုံလဘ၅ပါးတဲ့မှာလည်းပဲကတိညူကတဝီရီပုဂ္ဂိုလ်ကိုဒုံလဘလို့ဟောတာ။မှန်ပါဗျာ။ယခုဒုက္ခနိဗ္ဗာန်အင်္ဂုတ္တကြပြန်တော့လည်းပဲဒွေမီပိကေပုဂ္ဂလဒုံလဘလောကသမိကတမိတွေယောဇာပုပ္ပါကာရီယောဇာကတိညူကတဝီရီဣမေတွေပုဂ္ဂလဒုံလဘလောကသမိ။ယေຊုသီးဘုကိုမြတ်စွာဘုရားဟာလောကကြီးအတွက်အရေးကြီးလွန်လွန်းလို့ဒေသနာများစွာမှာနှီးမျိုးစုံနဲ့ဟောတယ်ဗျာ။မှန်ပါဗျာ။ဇာတော်ရီနဲ့ထုတ်ရင်လည်းမြောင်းများစွာလာလိမ့်ဦးမယ်။မှန်ပါဗျာ။နော်။မှန်ပါ။ဟော။ရှင်သာရိပုတ္တရာမထေရသူမြတ်ကြီးရဲ့အထံမှာယဟန်ပြုသွားတဲ့ရာဒမထေရဆိုတာရှိ။ဘုံနာကြီးရဲ့နာမည်ရာဒနောက်ယဟန်ပြည့်တော့ရာဒမထေရ။မှန်ပါဗျာ။ဘတ်တကြီးရဲ့နာမည်ဘယ်သူလဲ။ရာဒမထေရပါဗျာ။လူဘဝတုန်းကဘုံနာအလုံးဆင်းရဲမမမရှိသမီးမရှိမိမရှိဆွေမရှိမျိုးမရှိခိုးခိုးရမဲ့အထီးကျန်အလုံးဆင်းရဲတဲ့ဘဝတဏ္ဍဇာတဏ္ဍဇာဟုအပြည့်အလွတ်လုကံပြီးတော့နေညာမလန့်အောင်ဖွေရှာစားတော့ရတဲ့ဘဝမနေ့စားစားပြီးချင်းညနေစားတဲ့အပြည့်လွတ်အဲ့ဒီရာဒပုံနာကြီးနဲ့ရှင်သာရိပုတ္တရာဆွမ်းခံကြွတော့တကြီးလမ်းမှာရင်ဆိုင်တွေ့ရာဒပုံနာကြီးကသူစားမဲ့ဆွမ်းကလေးသူစားမဲ့ဓမင်းကလေးတယောက်ချူတယောက်စာရောက်ချူကလေးနဲ့တကောပေါ့မှန်ပါဗျာရှင်သာရိပုတ္တရာသဖိတ်ထဲကိုတစ်ချိန်လောင်းခဲ့ဘူးတယ်အဲဒုရာဒပုံနာကြီးအရွယ်ကြီးရင်အိုမင်းရင်ရောကိုယ့်အကိုလောက်ကန်ရှာဖွေစမ်းသောက်ချင်းကမတက်နိုင်တဲ့နေ့ကြတော့ကြောင်းဝင်ခိုကပ်ပြီးတော့အင်္ဂါတော်တို့ရဲ့ဝေယဝိဆာကိုပြုစုကြိုးကုပ်အားထုတ်ဆောင်ရွက်ကျောင်းထဲမှာစိတ်ဆူနေတဲ့မြဲ့ပင်ရဲ့လို့မရှိစေရဘူးမြေတလင်းကိုပြောင်းနေရောမြက်ဒီနှုတ်တမျက်လဲဗာမင်းသစ်ပင်လေးတွေစပင်သီးပင်လေးတွေစိုက်ပြီးတော့ရေလောင်းကျောင်းတလင်းပြင်
။ဘင်္ဂါရရှင်မြတ်တို့ရဲ့သောက်ရည်သုံးရည်တွေကိုမှန်မှန်ထက်ဘင်္ဂါရရှင်မြတ်တို့ရဲ့သင်္ကန်းတွေကိုမှန်မှန်လျှော်သဘိတ်ကိုစေ။ဘင်္ဂါရရှင်မြတ်တွေစောက်တော့သုံးဆောင်ပြီးရင်ကျွင့်ကြတဲ့စာကျွင့်စာကြံလေးတွေကိုစောက်တော့သုံးဆောင်နေရတဲ့ဘဝ။သံဃာတော်ရှင်မြတ်တို့တံမိခိုပြီးတော့ဒုက္ခသောဝကြီးဝင့်ငယ်ပြုတ်ပြီးတော့သံဃာတော်ရှင်မြတ်များဘောမေသုံးဆောင်လို့ကြံတဲ့အကျွင့်ကြံလေးတွေကိုစပြီးတော့ဝေယံဝိဇ္ဇာဆောင်ရွက်လို့ဇေတဝံမှာနှစ်ပေါင်းများစွာနေလာတဲ့ရာဒပုံနာသံဃာတော်တွေနဲ့ရင်းနှီးတဲ့သံဃာဝန်လဘတော်တော်ဖြစ်တယ်။မှန်ပါဗျာ။တရင်တနည်းအကျွင့်တဝင်တော့သံဃာတော်တွေနဲ့ဖြစ်ပြီးသောသောဆွေမျိုးကအလွန်နဲ့အထီးကျန်တဲ့ဘဝဆင်းကလည်းဆင်းရဲပြီးတော့နေတော့သူကလည်းဆုံးဖြတ်ပြီးလူလောကမှာတော့ငါမျောလင့်ချက်ကုန်ပြီခုခိုးရမဲ့တဲ့ဘဝကျောင်းကံမရမိကိုစသောက်နေရတဲ့ဘဝဒီတဲ့အဖိုးကြီးအိုဘဝနဲ့ကျောင်းတခါတဲ့ဥစေခွက်စေပကံစေတမျက်လှဲကြာကြာနေလို့လဲတော်မယ်မထင်ဘူးကြာရင်အဲ့ဒီအဖိုးအိုကြီးတွေကိုရင်ငယ်ကလေးတွေနဲ့စမတည့်ဘူးဖြစ်တတ်တာဟုတ်ဟုတ်တယ်မလားဟုတ်ပါဗျာအဲ့လိုဖြစ်တတ်တော့ခိုင်းငါသင်္ကန်းဝတ်မတော်လိမ့်မယ်လို့ဆိုပြီးတော့ကိုကိုရမဲ့ဆင်းရဲလွန်းတာနဲ့ပဲသံဃာတော်ရှင်မြတ်တွေကိုတောင်းပန်တယ်တပည့်တော်သင်္ကန်းဝတ်ပေးပါယဟန်ပြုတ်ပေးပါသံဃာတော်ရှင်မြတ်တို့တချင်းကပ်ပြီးတော့လဘေယဟန်ပန္တိဘဂဝတောသန္တိကေပပိသလဘေယဥပသမ္ပတံဗာနေရှင်မရတော့အန်တပည့်တော်ရာဓပုံနာသည်ဘဂဝတောဘုရားမြတ်စွာရဲ့သာသနေသာဓမသုံးများသာသနာတော်ထဲမှာပပိသံရှင်ပြေကဥပသမ္မာယဟန်ပြေကလဘေယံရခြင်းမာတော့သည်ဘုရားဘုရားရှင်ကိုရောမြတ်ရဲ့သာသနာမှာတပည့်တော်ရှင်ယဟန်ဘဝရလိုပါတယ်လို့ရာဒပုံနာသံဃာတော်တွေကိုယဟန်ခံပေးဖို့လိုက်လံပြီးလိုက်လံပြီးတောင်းပန်တဲ့အခါတောင်းပန်တဲ့အခါသံဃာတော်ရှင်မြတ်တို့ကရာဒပုံနာကြီးကိုဘယ်သူမှယဟန်ပြုမပေးခြင်းကြောင့်ရာဒဗုဏ္ဏကြီးရဲ့ဝေယဝိသတိဟူသောယေစုတရားတွေရှိတယ်เนาะမှန်ပါပါဗျာသို့တော့ရာဒဗုဏ္ဏကြီးအိမ်ကစွန်းတစွန်းတယောက်မှမအချာကိုတော်တွေမရဘူးဘူးမှန်ပါပါရှင်သာရိပုတ္တရာတိရာဒဗုဏ္ဏထံကစွန်းတစွန်းလောက်တစ်ကြိမ်ရခဲ့ဘူးမှန်ပါပါကျောင်းထဲတဲ့ရာဒဗုဏ္ဏကြီးအထီးကျန်ဘဝယဟန်ပြုပေးပါလို့တောင်းမှန်သောအခါကျောင်းထဲကကိုတော်တွေဘသူမှသူယဟန်ပြုမပေးချာမှန်ပါပါဟုတ်လားမှန်ပါဗျာယဟန်ပြုမပေးတာကဆင်းရဲလွန်းလို့တဲ့ဆွေမရှိမျိုးမရှိအထီးကျန်ဘဝမို့လို့ဘသူကမှယဟန်ပြုပေးခြင်းနဲ့ဆန္ဒမပေါ်လာဘူးအဲဒီကမှဒီအမှုဟာဘယထံမောက်ရောက်တယ်ရောက်တော့ဘုရားရှင်ကိုတော်မြတ်ကသံဃာကိုစည်းဝေးစည်းဝေးပြီးတဲ့အခါကျတော့မှရာဒပုံနာကိုယဟန်ပြုပေးခြင်းတည်းဆိုတဲ့ကရုဏာဘုရားရှင်ကိုရောမြတ်မှလည်းရှိတယ်။ရာဒပုံနာရဲ့အရဟတဘောရဲ့ဥပနေသီပြည့်စည်ပြည့်စုံနေတယ်ဆိုတာကိုလည်းဘုရားရှင်ကိုရောမြတ်သိတော်မူတယ်။ဒါကြောင့်ရာဒတဘောရဲ့နေသီပြည့်စည်ပြည့်စုံနေတဲ့ဒီလိုပုဂ္ဂိုလ်ကယဟန်ပြုမပေးပြန်ရင်လည်းပဲအရဟတဘောရဲ့အထောက်ပံ့တွေကိုဖြည့်စည်ရကြတော့မယ်။တဖက်နဲ့တဖက်ရှင်းကြည့်ပါမှန်ပါဗျာ။ဘင်္ဂါတော်တွေရဲ့ဘက်ကကြည့်လိုက်ရင်ရာဒပုံနာကိုဘသူကမှကျေစုမတင်ညဘူးဒီလိုအဓိပ္ပာယ်မရောက်ဘူးလားမှန်ပါဗျာ။ရာဒပုံနာဘက်ကကြည့်လိုက်ပြန်တော့လည်းပဲသူ့ကိုကျေစုတင်စေခြင်းလွန်းလို့ယဟန်ပြုတ်ပေးပြီးတော့ချီးမြှောက်စေခြင်းလွန်းလို့တန်ခဝေယဝိဇ္ဇာကိုနေ့စဉ်ဆောင်ရွက်တော်မူကြတယ်ဆောင်ရွက်ရတယ်တို့ယဟန်ပြုပေးစေခြင်းလွန်းလို့သံဃာဝေယဝိသကသူနေတဲ့ဆောင်ရွက်တယ်เนาะမှန်ပါဗျာဒါပေမဲ့ဘေသံဃာကမှသူယဟန်ပြုမပေးခြင်းဘူးမှန်ပါအဲ့ဒီကဘုရားရှင်ကိုရောမြတ်ကသံဃာစည်းဝေးပြီးတော့ချက်ချင်းမေးတယ်ခြေသားတို့ရာဒပုံနာကြီးကခြေသားတို့ရဲ့အပေါ်မှာပြုစုထားတဲ့ကျေးဇူးတရားဘာရှိတော့ယေຊုတရားရှိသူသည်ဒီနေရာထွက်ပြီးတော့ယေຊုရှိချောင်းပြောပါမှန်ပါဗျာတန်ခါတဲ့ကြီးညာလိုက်တန်ခါတဲ့ဒီလိုကြီးညာလိုက်တဲ့အချိန်မှာအခြားအခြားတန်ခါတော်တွေကဘသူမှရာဒပုံနာကြီးဟာတန်ခါတော်တွေကိုယေຊုပြုတယ်လို့ထမပြောကြဘူးမှန်ပါဗျာဘာကြောင့်ထမပြောသလဲလို့ဆိုတော့ကျောင်းနဲ့တမျက်လှဲခြင်းတောက်ရည်သုံးရည်ကိုခတ်ခြင်း
အဲဝိဇာကုတီပတ္တဝကုတီတို့ကိုစေကြောသုတ်တင်ခြင်းဆိုတဲ့ဒီလိုဝတ်တွေဒေနာသနာဝတ်တွေစီရိယင်္ဂနာဘောဓိယင်္ဂနာဝတ်တွေဒီဝတ်တွေတော့ तू မရှိဘူးလားရှိပါရဲ့